लो मैं मिंगला बा श्यामाले चना माचो सोलाई पारे अकू अमेजान ने चनी ली गो चनो प्यो प्या भी तो बा में अमेजान ने ठे मा ठे में पिसी री हारो सबले ने छाओं पाबा ली रावे बा पीलो शेनो क्यान चेंदी अची ने लोग गो छाम ही रो मा नो नो से ना भी बा पीलो शेनो चतुन भी उजी तलो चतुनी उजी न लो जे आजे ग्रैंगो यो भी ठावना भी बा अकू टीपों जाने स्टेम है लो था भी या बा में अतों भी मैं मेदा और चनो वन के जी ये से भी रो मा खो था भी था बारे तौं ले रे यारो चनो दी ए नी ठा को तौं ठा बे ठा बारे आलों से ने पी भी सो रे नो देओ ठे मा सी ठे भी रो मा सा टिन वे छ लो या बा भी ओके बा चनो ये चैनल ले को चाइ नि तत दे सो लो शिन लाइक एंड सब्सक्राइब ले लो लौ ठा बे बा नाउ ठा वीडियो अ तित दे को ले सेट टिन मा मो लो ची ने आओ notification bell ကိုလည်းတီးထားပေးပါ။ဟုတ်ကဲ့။စီကျက်လာပြီဆိုလို့ရှိရင်တော့ခုနကကျက်သွင်းဖြူနီခြင်းထောင်းထားတဲ့အရာတွေကိုစတင်ပြီးတော့မှဒေဝထဲမှာထည့်လို့ရပါပြီ။စနွေးမုံအနေငယ်ထည့်ပါမယ်။ပြီးလို့ရှိရင်တော့မှုထားပေးပါ။ยาวแหน่งเลยเปียงทอดไปဆိုလို့ရှင်คุณป้าป้าลีท่าได้เราซับลินโกเทไปอ่ะป่ะมั้ยอะคือส่วนเทเลยได้ป่ะซับลินบีป้าป้าลีท่าได้หาเทไล่ไปพี่อะคือพี่มวยท่าไปป่ะตะมาบัวอ๋อကျွန်တော်ဒီစီတက်တဲ့အထဲမှာတော့စီဟိုတော့ကျွန်တော်နေကြစီပဲအသုံးပြုပေးထားပါတယ်ကျက်သွန်အယောင်နွမ်းသွားပြီဆိုလို့ရှိရင်တော့အယောင်ပြောင်းသွားပြီဆိုလို့ရှိရင်တော့ခရမ်းချင်းဒီကိုစပြီးတော့မှကျွန်တော်တို့ထည့်လို့ရပါပြီအနေငယ်တော့မှုထားပေးပါကိုယ်ဆိုရင်ခန်းချင်းဒီထည့်ပြီးတော့မှမှုထားပေးပါခန်းချင်းဒီနူးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အယောင်တွေမို့ကိုနှစ်စွန်းလောက်ထည့်ပေးပါပြီးတော့မှုထားပေးပါယောင်တွေမို့တော့ကျွန်တော်လက်ဖက်စားစွန်းနဲ့နှစ်စွန်းပေါ့နော်အဲ့လိုမျိုးထည့်ထားပေးထားပါတယ်ဒီနေရာမှာပြီးတော့မွေထားပေးပါမီးကိုတော့ medium အလေအလတ်လောက်နဲ့ပဲကြော်ပေးပါခန်းချင်းသီးတွေစတင်ပြီးတော့မှမွန်းလာပြီကျက်လာပြီဆိုတဲ့အချိန်မှာကျွန်တော်တို့ခုနကပြင်ဆင်ထားတဲ့အမဲသားပေါ့နော်အဲ့ဒါကိုစတင်ပြီးတော့မှကျွန်တော်တို့ထည့်ပြီးချက်လို့ရပါပြီအခုဆိုရင်တော့အမဲသားကိုထည့်လိုက်ပါပြီပြီးရင်တော့မှုထားပေးပါမှုထားပြီးလို့ရှိရင်တော့ခဏထားထားပေးပါနော်နာစားအောင်တော့မွေးပေးဖို့လိုပါတယ်အနေငယ်စီပြန်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရေစတင်ရွေးထည့်လို့ရပါပြီရေကိုဒီဟိုထဲမှာစထည့်ပြီးတော့မှ
မီးပြင်းပြင်းလေးနဲ့စတင်ပြီးနှတ်လို့ရပါပြီ။ဒီလိုမျိုးရေထည့်ပြီးတာမှာနောက်မှာဆိုလို့ရှိရင်ကျွန်တော်တို့အရသာအတွက်စားနဲ့အင်ခတ်မုတ်တို့ထည့်လို့ရပါပြီ။တင်တော်တို့လိုထည့်လို့ရပါတယ်ကျွန်တော်ကတော့စားနှစ်စွန်းနဲ့ချုံမုတ်တစ်စွန်းဒါမို့လဲစက်သားမုတ်သုံးလို့ရပါတယ်ပြီးလို့ရှိရင်တော့ဖုံးထားပေးပါတဏ္ဍာရီတိတိချဲ့ရပါမယ်ဒီကြာကာလမှာပြင်ပြီးတော့မှရေခမ်းနေဆိုရင်ရေထပ်ထည့်ပေးပါကျွန်တော်ကတော့စူပွက်နေတဲ့ရေကိုပဲပြန်ပြီးတော့ထည့်ပြီးအသုံးပြုထားပါတယ်ဘာဖြစ်လဲဆိုတော့ကြက်လွယ်အောင်လို့ပါပြီးလို့ရှိရင်တော့ပြန်ဖုံးဒါမှမဟုတ်ရင်လည်းမှုထားပြီးပါပြန်ဖုံးထားပြီးပါဒီလိုနဲ့တဏှာကြီးပြည့်တဲ့အချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တို့စားကောင်းတဲ့အမေသားနှစ်တပွင်းရလာပါပြီဒီအချိန်မှာမာဆလာကြိုက်တယ်ဆိုလို့ရှိရင်မာဆလာဇီယာကြိုက်တယ်ဆိုရင်ဇီယာထည့်လို့ရပါတယ်မကြိုက်တဲ့သူတို့ကတော့ဒီတိုင်းပဲစားလို့ရပါတယ်တချို့ကမာဆလာကြိုက်တယ်တချို့ကမာဆလာမကြိုက်ဘူးဇီယာကြိုက်တယ်အဲ့လိုမျိုးတွေရှိတယ်ပြောကြတော့ဒါကတော့ရိုးရိုးနဲ့ပဲကျွန်တော်ပြထားခြင်းဖြစ်ပါတယ်ဒီချိန်မှာမျက်သက်တူထည့်လို့ရပါတယ်နောက်ထပ်ခင်ခတ်အင်းချင်းလုံးဝမထည့်ဘူးဆိုလို့ရှိရင်တော့နန်းနန်းပင်အောက်လိုက်လို့ရှိရင်ဒါစားကောင်းတဲ့မေသားနဲ့တပွဲရရှိလို့သွားပါပြီ။ဟုတ်ကဲ့ပါ။ကျွန်တော်ရဲ့ဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင် Subscribe နဲ့ Like လေးလုပ်ထားပေးပါ။ပြီးတော့နောက်ထပ်ဗီဒီယိုတွေထပ်တင်မယ့်အရာကိုသိရှိအောင်လို့ဘေးနားက Notification Bell လေးကိုလည်းနှိပ်ထားပေးပါ။ကျေးဇူးတင်ပါတယ်အားလုံးကို။